ရင်း ပထမဆုံး မအားတို့ Shein တင် Htoo နဲ့ အရင်နာ ပို့ နဲ့ ပေါ့ เนาะ family dinner လေး လုပ်ဖြစ် တာ ဖြစ် ပါတယ် ဒီလိုမျိုးလေးဆိုရင်ဒေါက်ကပုံစံမျိုးစုံလေးတွေ့ရတယ်ကွာအဲ့ဒါလေးရောရမ်းကြိုက်တယ်ဟုတ်ကဲ့ကျွန်တော်ကျတော့မြန်မာနဲ့ဘယ်နဲ့သဘောကျအောင်အော်အိုက်တမ်ဆိုမှာ 30% ကနေ 30% ကနေ discount နဲ့ရမ်းစားပြီးမှာဖြစ်ပါတယ်အဲ့တော့ 我们阿伯的啊，恁不讲心里皮带的，心情突然一言难不耐，不喏，family店里落皮带皮牌，店里不嘛是来，大概有不喏，打开那姐姐多不喏，啊，mainly family伢的啦，阿伯的嘛，就是这嘛的，啊，毛的恁family店里恁嘛，阿妈听嘛恁那片阿妈discount里来，伢也差皮他玩的哈。 我啊咯，啊，哎，你哩在的，比如讲，喷那在的，我说的是，就喷那里所以啊，透过风扇、牛绳哩对啊，我啊里要养在的哈。那我这儿棉麻呢，喷那多好讲，那个儿就喏，CP的，那个滚多哩CP的，就是就是修喷那的CP的嘛喏，啊，喷那个这儿哦，未来就是。 ตลอดตลอดอ่าဖြစ်တယ်ဘယ်လိုရှိသူမှာဆိုးကမြင်းနေဆိုတော့လေအဲရက်ပိုရှိတရားထင်ရတယ်ဗောဒါပေမဲ့ရက်ကရှိပါတယ်ပိုရှိပါတော့ဟဲ့ကျွန်တော်သိရတော့ရက်ရှိတယ်အဲ့ပြီးတော့အခုဒီဒီဇိုင်းလေးတွေညာဆိုလို့ရှိရင်ခရစ်မတ်အတွက်ဆိုပြီးတော့တည်တန့်ကိုဒါတကူတကအထုတ်ထားတဲ့အခုမှနောက်ဆုံးပေါ့ဒီဇိုင်းလေးပေါ့နော် Christmas thing လေးကအနည်းရောနော်ပြီးတော့အစိမ်းဒီမှာစိမ်းလေးလည်းရှိရယ်ကွာအရန်လာပြီးတော့ဈေးလေးတွေဆိုလို့ရှိရင်လည်းနှစ်သိန်း1,900နဲ့ပြီးတော့နှစ်သိန်း8,900ထိအဲအဲ့ဒါဟိုမှာ 30% discount တောင်မှာရှိသေးတယ် D&C ပေါ့နော်ရန်ကုန်မန်းလေးတောင်ကြီး နေပြီတော့ဗောနော်ဆိုင်း13ဆိုင်လောက်မှာအမားတို့ရဲ့ဒီ DNC ရဲ့ biggest sales of the year ဗောနော်အာ Christmas နဲ့ Happy New Year sales ရှိပါတယ် promotion ကတော့ဒီလာမယ့်ဗောနော် 15 ရက်ကနေပြီးတော့ 31 ရက်နေ့ December တိရှိပါတယ် Okay 8 day Phanat day Myanmar Gabat night ဗောနော်အာ all items ဟိုမှာ 100 ရာခိုင်နှုန်းနဲ့ 30 ရာခိုင်နှုန်းဒီ discount နဲ့ရောင်းချပေးမှာဖြစ်ပါတယ် ပြောရဲတော့ဒီကကျွန်တော်ပြိတ်သက်တယ်ကျွန်တော်ကလေးတွေကတကယ်ကိုအာပါပြောပါကျွန်တော်ဒီရှောက်ပါနေဘယ်လောက်ချက်လဲမေးပေးပါနဲ့ဟုတ်အဲကျွန်တော်အမြဲဖြစ်နေကြသလိုပါပဲဟုတ်အဲကျွန်တော်အခုစူးစမ်းနေရတွေကကျွန်တော်ရဲ့ဒီကျွန်တော်အားပေးတဲ့ပြိတ်သက်တွေမျက်နှာမငယအောင်ဟာဒီမျက်နှာကိုကြိုက်တယ်အဲ ဘယ်လိုပြောမလဲကျွန်တော်မှန်တဲ့လူတယောက်ပဲဖြစ်ရှင်တယ်မှန်တဲ့လူတယောက်လိုပဲနေရှင်တယ်ပြိတ္တာပေးရတဲ့တန်ရာတန်ကြီးကိုကျွန်တော်ယူရတဲ့အတွက်ကြောင့်ကျွန်တော်ကဘယ်ရာပဲလှုပ်လှုပ်စေတနာအများကြီးထားပြီးလှုပ်တယ်အဲအဲအဲအချိုးကျူးကြောင့်လဲကျွန်တော်ကိုဒီလိုမျိုးကျွန်တော်ရဲ့ပြိတ္တာတွေချစ်တာလို့ပဲကျွန်တော်ထင်ပါတယ်ဘယ်လိုမှမလုပ်ဘူး ပြောဖို့တော့ကောင်းပါတယ်။ဒီနေ့ဘို့ DMC ကနေပြီးတော့ဟိုလာအပီးတဲ့ customer တယောက်ချင်းစီတိုင်းကိုဘို့လက်မှတ်လေးရေးထိုးပေးဖို့ရှိတယ်။တပုန်လေးတူတူတွဲရိုက်ပေးဖို့ရှိတယ်။အဲပြီးတော့ discount တွေလည်းအများကြီးပေးမယ်ပေါ့နော်။အဲပြီးတော့အခုလိုတကူတကလာရောက်အပီးတဲ့အတွက်လည်းဟို အများကြီးကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်။နာမည်နောက်တစ်ပတ်မှာလဲတခြားအနုပညာရှင်တွေပေါ့နော်။အမအတို့ဒီဆိုင်း73ဆိုင်လောက်မှာအမအတို့အာတပတ်ကိုတဆိုင်ပေါ့နော်။အမအနုပညာရှင်တွေတွေ့ဆုံပြီးတော့အာအနုပညာရှင်တွေကိုယ်တိုင်ရွေးချယ်ပြီး
ပေါ့နော် shopping to do ထွက်တဲ့အစီအစဉ်လေးရှိမယ်အဲ့မှာအမောက်တစ်ခါ fan meeting ဖြစ်တယ်အမောက်မုတ်ကျွေးတဲ့အစီအစဉ်လေးရှိမယ်နောက် bubble tea တိုက်တဲ့အစီအစဉ်လေးပေါ့နော်ဒီအချိန်3နာရီလောက်ပေါ့နော်ကိုချီရတဲ့အမှုပညာရှင်လည်းလာရောက်တွေ့ဆုံပြီးလို့ရှိရင် D&C ရဲ့နောက်ဆုံးပေါ့ထွက်တဲ့fashion items လေး special promotion နဲ့ဝယ်ယူရရှိနိုင်မယ်ဟာလေးပေါ့เนาะအားလေးအမတို့ဒီတောက် shop လောက်သွားဖို့ရှိပါတယ်ရန်ကုန် monthly တောင်ကြီးနေပြီးတော့လေးဆိုင်လုံးမှာပေါ့เนาะ the bad design အမတို့အဲ့ campaign လေးသွားဖို့ရှိပါတယ်ရှင်ဟာကျင်းစီစတော့အမောက်အိတ်နဲ့ဖက်နဲ့နေပါတော့เนาะနောက်ပိုင်းဒီ only နဲ့တွေ့မှာအမောက်တခြား SKU item တွေဖြစ်တဲ့ဒီအမျိုးသားဝတ်ကပတ်တွေအမျိုးသမီးဝတ်ကပတ်ပြီးလို့ရှိရင်အမျက်မှန်အခုနောက်ဆုံးကတော့နိုင်ပေါ့เนาะဒီလက်ပနိုင်လေးတွေအားလေးလဲ customer တော်တော်များများအရန်သဘောကျတွေ့ရတယ်ပေါ့เนาะအခုအမောက်နောက်ထပ်အနေနဲ့ပေါ့เนาะဒီရေချိုးဆက်ပြာကြီးပေါ့เนาะ shower gel တို့ body lotion တို့ထပ်လာဖို့ရှိပါတယ် hair care product တွေထပ်လာဖို့ရှိပါတယ်ရှင်DNC ကမန်လေးမှာဆိုလို့ရှိရင်လက်ရှိအခုဆိုင်3ဆိုင်ရှိပြီပေါ့နော်အဲ့တော့အမားတို့မန်လေးမှာ4ဆိုင်မြောင်းဆိုင်ွက်ကိုဒီလာမယ့်2024မှာပေါ့နော်အာကန်နာဆိုဖွင့်နေပေါ့ပို့အစီအစဉ်ရှိပါရဲ့ရှင်ဟုတ်နောက် single brand လည်းဖြစ်တဲ့အတွက်ကြောင့်သူ့ရဲ့အရေးသေးပေါ့နော်အာနောက် design တွေကလည်းအမြဲ update ဖြစ်တဲ့ classic ဖြစ်တဲ့ပြီးတော့ quality ကလည်းတကယ်ကောင်းတယ်ပေါ့နော် DNC ဖက်တဲ့တွေဆိုနှစ်ချီပြီးတော့ဝတ်လို့ရတယ်အဲ့တွေဆိုလည်းအဲ့လိုပဲပေါ့နော်ပြီးရင်နိုင်လေးတွေဆိုလည်းအမအရန်အခုခက်စားရဲ့လူရဲ့ design လေးတွေလည်းရှိတယ်နောက် classic ဆန်တဲ့နိုင်လေးလည်းရှိတယ်ပေါ့နော်အဲ့တော့အာ DNC ကိုအာတစ်ခေါက်တစ်ခါလောက်ပေါ့နော်လာရောက်ဖို့အတွက်အမဒီကနေ့ဖိတ်ခေါ်ပါတယ်ဒီဇင်ဘာ15ကနေပြီးတော့31ထိ promotion နေရှိနေပါတယ်ရှင်။နေပြီးတော့တောင်ချီရန်ကုန် monthly မှာလည်းအဲဆိုင်နေမှာလည်း discount ချပေးရပါတော့ရှိသမျှဆိုင်နေကုန်တော့အဲ့တော့ DNC ကိုလာဖို့အတွက်ဘိုးဘွားဖိတ်ခေါ်ပါတယ်လို့ promotion နေအများကြီးရှိပါတယ်လို့ 30% promotion နေရှိရတဲ့အတွက်လာခဲ့ဖို့အတွက်ပြောချင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်တတ။